သတင်းကြောင်းအခြေပြုမျက်စိအမြင်အာရုံအားနည်းတဲ့ကျောင်းသားကျောင်းသူများကိုမျက်မှန်များပတ်ဖို့ပေးအပ်ခြင်းအခမ်းအနားကိုတော့ဇန်နဝါရီ16ရက်နေ့ကမွန်ပြည်နယ်မှုတော်မြို့နယ်အချိန်ငယ်ပညာအလယ်တန်းကျောင်းတင်မောဦးစာသင်ကျောင်းခန်းမမှာကျင်းပခဲ့တယ်လို့သိရပါတယ်။ဒီအခမ်းအနားတို့မှုတော်မြို့နယ်ပညာရေးမှူးတော်မြတ်ဝင်းနဲ့ပညာရေးဝန်ထမ်းများမြို့နယ်စေဌာနဆိုင်ရာတာဝန်ရှိသူများမြို့နယ်မိခင်နဲ့ကလေးဆောက်ရှောက်ရဲ့တင်ဥက္ကဋ္ဌနယ်အဖွဲ့ဝင်များမြို့နယ်အမျိုးသမီးရေးရာအဖွဲ့ကျန်းမာရေးဝန်ထမ်းများဆရာဆရာမများကျောင်းသားကျောင်းသူများနဲ့မိဘများတက်ရောက်ခဲ့ကြတယ်လို့သိရပါတယ်။အဲ့ဒီအခမ်းအနားမှာမှုတော်မြို့နယ်ပညာရေးမှူးကအမှားစကားပြောကြားခဲ့ပြီးတော့မှုတော်မြို့နယ်ပြည်သူ့စေယုံမှကျောင်းလူမှုဆက်ဆံရေးမှူးကမွန်ပြည်နယ်အတွင်းမှာရှိတဲ့ကျန်းမာရေးဝန်ထမ်းများကကျောင်းကျမရေးလုပ်ငန်းများကိုနှစ်စဉ်ဆောင်ရွက်ပေးနေပြီးယခုနောက်ပိုင်းမှာစာသင်ကျောင်းအခြေပြုမျက်စိစစ်ဆေးခြင်းလုပ်ငန်းများကိုပါထည့်သွင်းဆောင်ရွက်လာပြီးတော့2023-2024ပညာသင်နှစ်မှာမှုတော်မျိုးနဲ့အတွင်းမှာရှိတဲ့အခြေခံပညာထက်လက်မှုကျောင်းသားကျောင်းသူများကိုမျက်စိအမြင်အာရုံချွတ်ယွင်းမှုရှိမရှိအဝေးကြီးမှုန်ခြင်းရှိမရှိအနီးကျမှုန်ခြင်းရှိမရှိတို့ကိုအခမဲ့ဆန်းသပ်စစ်ဆေးပေးခဲ့ကြောင်းရှင်းလင်းပြောကြားခဲ့ပါတယ်အဲ့ဒီနောက်မှာတော့မှုတော်မြို့နယ်ပညာရေးမှူးတော်များဝင်းနဲ့မြို့နယ်မိခင်နဲ့ကလေးဆောက်ရှောက်ရေးအသင်းမှဥက္ကဋ္ဌနဲ့အဖွဲ့ဝင်များတာဝန်ရှိသူများတို့ကမှုတော်မြို့နယ်အတွင်းမှာရှိတဲ့အချိန်ငယ်ပညာမူလတန်းစာသင်ကျောင်းများမှာမြင့်မှန်သက်ဆင်ရန်လိုအပ်တဲ့ကျောင်းသားကျောင်းသူ83ဦးကိုမြင့်မှန်များအခမဲ့ထောက်ပံ့ပေးအပ်ခဲ့တယ်လို့သိရပါတယ်အဲ့ဒီလုပ်ငန်းကိုပြည်နယ်အတွင်းမှာရှိတဲ့အချိန်ငယ်ပညာမူလတန်းကျောင်းသားကျောင်းသူ 2,600 ကျော်ကို၎င်းအလယ်တန်း 5,600 ကျော်ကို၎င်းအထက်တန်း 2,200 ကျော်ကို၎င်းကျောင်းသားကျောင်းသူစုစုပေါင်း 3,400 ကျော်ကိုအခမဲ့ဆန်တန်းစစ်ဆေးပေးနိုင်ခဲ့တယ်လို့ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှတီးရပါတယ်။ဒီသတင်းကိုတော့မှုတော်မျိုးနဲ့ပြန်ကြားရင်းနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှရက်ကူးတင်ဆက်ပေးပို့ပေးထားတာဖြစ်ပါတယ်။